ဒီတစ်ခေါက်တော့တပည့်ကြီးရဲ့ဟွိုင်းဆိုတဲ့တချင်းထဲမှာပါတဲ့ကော့လေးကိုပြပြပေးသွားမှာဖြစ်ပါတယ်။ရိုကွက်စတက်ဒူရီလေးရင်းများတဲ့အတွက်ကျွန်တော်ဂျူတိုရီယယ်လေးကိုလုပ်ပေးရခြင်းဖြစ်တယ်ပေါ့နော်။တချင်းမှာကျွန်တော်တို့အရင်ဆုံးခီးပေါ့နော်ဗာခီးလဲဆိုတော့ရင်းဆုံးတီးရမယ်။ခီးရကြတော့ကျွန်တော်တို့ F key နဲ့တီးထားတာပေါ့နော်။အဲ F key ထဲမှာဆိုလို့ရှိရင်ကျွန်တော်တို့အမေဂျာ 7 ကော့လေးယူတော့မြော်ဒီရွာဖြစ်တယ်ဆိုတော့ဒီတချင်းမှာလည်းဟိုကော့ကလေးခုပဲပါတယ်ပေါ့နော်။လေးခုပဲကျွန်တော်တို့ရောင်းပတ်နေရဖြစ်တယ်ဆိုတော့ကြောင့်တီးရတာလဲတွင်မယ်။ကော့တွေကိုပြပြမယ်ဆိုရင်ကျွန်တော်တို့လေးကော့ပေါ့နော်။လေးကော့ကဗာလေးလဲဆိုတော့ကျွန်တော်တို့ပထမဆုံးကော့ကဘီဖလက်မေဂျာ 7 ပြီးတော့ C7ပါမယ်เนาะပြီးတော့အဲကော့တွေကိုဘယ်လိုကန်ရလဲဆိုတော့တေချာတစ်ခုချင်းစီပြပြပေးသွားမှာဖြစ်တယ်เนาะဆိုတော့ပထမဆုံးကော့ကကျွန်တော်တို့ဘီဖလက်မေဂျာ 7ဘီဖလက်မေဂျာ 7ကကျွန်တော်တို့ဘယ်လိုကန်လဲဆိုတော့ဒီပထမတစ်ကွက်မှာเนาะအဲလက်ညိုးကိုဖြားလိုက်ဖိလိုက်ဖိပြီးတော့ကျွန်တော်တို့ဒီလက်တန်းနဲ့လက်စကြွေအတုံးကွက်ပေါ့เนาะတုံးကွက်နှစ်ကျိုးနဲ့ဒီအေးလေးကျိုးပေါ့เนาะနှစ
major 7 မြို့တော့ကျွန်တော်တို့ C7 C7 ကြတော့လော်လလေး C ကိုအရင်ဆုံးကန်လိုက်မယ်ပြီးတော့လက်တန်းကိုကျွန်တော်ဒီ3ချိုးမှာထည့်မယ်3ချိုး3ခွက်ပေါ့နော်3ချိုး3ခွက်မှာထည့်လိုက်မယ်အဲ့ဒါ C7 ပေါ့နော်ဆိုတော့2ခွက်ရပြီကျန်2ခွက်ပဲကျန်တော့တယ်ပေါ့နော်ဆိုတော့နောက်2ခွက်ကကြတော့ကျွန်တော်တို့ F major 7နော် F major 7ကြတော့ကျွန်တော်တို့ဒီ F ကန်တာကိုမှဒီလက်ညိုးပေါ့နော်လက်ညိုးလေးကိုကျွန်တော်လက်ညိုးကပထမ F ကင်လို့ရှိရင်တစ်ကောနှစ်ကောဖိရတယ်မလားဆိုတော့ F major 7ကတော့ဒီကောလွယ်နော်တစ်ချောင်းပဲဖိစီရလို့တော့နှစ်ချိုးတစ်ချောင်းနဲ့ကိုဖိလိုက်နော်ဒီတစ်ချိုး open string လုပ်လိုက်ပါနော် open string တန်ပါနော်အဲကောင်က F major 7ဖြစ်တယ်နော် F major 7 okay F major 7ပြီးတော့နောက်ဆုံးတစ်ခွက်ပါနော်နောက်ဆုံးတစ်ခွက်ကျတော့ D minor 7 D minor 7ကျတော့ကျွန်တော်တို့ဒီ D minorไก่เนี่ยปုံสันออกมาดีแลญูโหติจูอ่อ2จูอ่อติกั่วมาพี่ไล่มาพี่แล้วละกเลอูจ้ะเราเรา3จูเอ่อ2กั่วมาพี่เนาะสรุปเราเรา4กั่วป่ะเนาะดี4กั่วโหไปเรา round ตีว่าตะชิงตะบုတ်ลง round ตีว่าဖြစ်တယ်ป่ะเนาะสรุปละกัดจ้ะเราสโลโกโกเนี่ยป่ะเนาะสโลโกโกเราละกูยูชินเนี่ยละกัดลูပြောလို့ရတယ်ป่ะเนาะสรุปเราละกัดปုံสันจ้ะเราDown, up, up, down, down. Down, down, up, up, down, down. No? So, D line is a solution in general. Down, down. F major 7. D minor 7. B flat major 7. C7.Tutorial မှာလိုအပ်တာရှိရင်လည်းအောက်က comment မှာအာရေးသွားပြလို့ရပါတယ်။နောက်များမှာလည်းကျွန်တော် tutorial လေးတွေနဲ့ finger sign cover လေးတွေတင်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ Bigo San YouTube channel လေးကို subscribe လုပ်ထားပြီးတော့ကျွန်တော်ရဲ့Bigo San finger sign Facebook page လေးကို follow လုပ်ထားဖို့လည်းပြောချင်ပါတယ်။အဲနောက် video များမှာပြန်တွေ့ပါမယ်။အားလုံးပဲ bye bye